အောင်ဟာမြန်မာစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-Section Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအထိအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြတ်တန်းခဲ့ရတဲ့အခက်အခဲတွေကိုလေ့ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတော်ကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။နံပါတ်၄ရတော့စိတ်ကို relaxation ကိုဘာသာအရာကိုရဲ့ delivery နဲ့အရာဆိုတော့ဘုရားဘာသာလို့ကျွန်တော်ပဋိစိတ်တယ်ဘုရားဘာသာလို့တရားရှိကိုယ်တယ်ဘုရားဘာသာတရားတယ်ဒါလည်းစိတ်ကိုကျွန်တော် relax ပေးရတာနော်စိတ်ကိုပန်းပြေနိုင်အောင်စိတ်ကိုနားမနေနိုင်အောင်လို့လေ့ကျင့်ဖို့ပို့ပြပါတယ်ဒီအဲ့ stress တွေများနေတဲ့အတွက်ကိုဖြစ်ပါကင်ဆာတွေဖြစ်ပါတယ်အဲ့ stress တွေများတဲ့အတွက်ကိုနှလုံးသွေးကြောကျဉ်းတဲ့ယောဂါတွေဖြစ်တာလေ stress တွေများတဲ့အတွက်ကိုလေ့ကျင့်ခြင်းဖြစ်တယ်stress ညာကဘယ်လိုဒီစီးကျူးတွေမှာဖြစ်လာလဲအဲ့တော့အဲ့ဒီ stress ကိုစိတ်ကြီးမှုလဲနင်းနေအောင်လို့နင်းထိုင်ပါလာမှာဟိုအလင်းကျင်လို့ဘူပါလိမ့်မယ်ဟမ်ဒါစီးကျူးဖြစ်နေတဲ့သူစီးကျူးဖြစ်ပြီဆိုတော့သိမယ်ယောဂလက္ခဏာရှိမှာပေါ့နောက်တစ်ခါသူကြွတတ်များနေမှာပေါ့ယောဂလက္ခဏာရှိရှိမရှိမရှိမရှိရင်တော့ဘာရှိမလဲဆိုတော့စီးလေသွားမယ်ရေလင်ကမ်းမယ်ဒီလိုအများကြီးပေါက်တယ်အဲ့ဒါစီးရဲပေါက်တယ်ညံ့ညက်ကြထားစီးလိုအများကြီးပေါက်တယ်အနာရီကနာကပေါက်တယ်အနာရီဖြစ်လို့ရှိနေချက်ခဲတယ်နော်ဘာကြောင့်မှမသိဘူးလေပိန်သွားတယ်အစားတော်လည်းကမစားဘူးပိန်သွားတယ်နော်ဒေါလုံးကြီးရှားတယ်လေအခုဘုံဆောင်တော့မပါဘူးဘိုင်းမှာနေနေပြုတ်ပြတ်နေချက်ကျွန်တော်တို့အင်တာကောတဲ့ချိန်အင်တာပုံပုံမှာပေါ်စီပြတ်တယ်အဲ့ဒါလည်းကျွန်တော်ကဘာညူညူမှပြောလို့ရအောင်ပြောလို့သူကတော့ဒါနဲ့မှန်တာလေဒါဆိုရင်တော့ကြီးကျူရဲ့လက်ကရာကြီးပြနေပြီလို့နော်အလိုလိုလေးနဲ့ no ကြည့်နေတယ်တိုက်ရိုက်ပြန်ဘာကြောင့်မလို့ no နေလဲအဲစီကျူတော့ကျွန်တော်စဖို့ပြပါလိမ့်မယ်အဲ new bound ဆိုတော့ကြည့်ကျော်ကိုကတော့ awareness ဆိုတော့ဒီဒီစားမှုကများလာတယ်ကျွန်တော်2000ခုနှစ်မှာ project manager လုပ်တာနေပြီးတော့အခုဒီဘက်2019မှာ awareness ကတော့လူတိုင်းကြီးကတော့တော်တော်ကြောပြပါမှာဒါလို့ဒါလေးစီမချင်းတယ် awareness ကပြတ်လာတယ်ဒါပေမဲ့ဒါလေးစီပြန်ပြီးတော့မမေ့အောင်ပြောခြင်းဖြစ်ပါတယ်ကျွတ်တက်ကတော့ကျွန်တော်ပြောပြသွားပြီစားပြီးမစားရင်136နဲ့ကြော်ရင်စီကျူစားပြီး100ကြော်ပါရင်စီကျူဒါတော့ကျွန်တော်ထပ်ပြောတော့တော့ပါလို့ရှိရင်ပြန်မလဲပြောနေတယ်เนาะစီကျူဖြစ်ပြီဆိုရင်စိတ်နဲ့မကြနဲ့တတိယညကဘယ်လိုစီကျူလည်းဘူးပါနဲ့မနေ့ကကျွန်တော်ဗစ်တိုရီယာမှာယူမလာခင်ကလူနာတက်ကောင်မျိုးရဲ့ခြေကြီးကျမကုလီယာကြီးတောက်လို့ရအာငူရန်ခေစားကုလီယာကြီးကုလီယာကြီးရှိကိုယ်ကဒီစီတော့ကြီးကျူတော့တယ်နော်လောကတော့ပဲနော်လောကကြောက်တယ်စီကျူကိုတောက်တယ်ဘောအိမ်မတိုင်တော့မော်ဂနီစီမော်ဂနီစီတောက်လို့စီကျူကိုပြောက်တယ်လို့ပြောတယ်အိမ်မတိုင်တော့ပြာမီဆိုရင်ပြာမီဆိုတော့ပြာမီဆိုရင်ကြောက်တော့စီကျူကိုကြားတယ်ဟောင်းတယ်လို့ပြောတယ်အိမ်မတိုင်တော့ကျင်းငါဒီစီကျင်းငါဒီစားလို့ရှိရင်အိမ်မတိုင်ကစူလာနဖာစူလာနဖာပလေးစူလာနဖာတောက်စီစီကျူပေါ်တယ်လို့ပြောတယ်အကြတော့ပေပီဇာရီရလို့ပြောတာလေအဲ့ဒါလေကသူကျူမကြောက်ကြဘူးဆိုကြောက်တယ်တို့ကတော့ကြားလေတရားမကြိုက်ဘူးပြီးပြီးကြောက်ကြပါတို့ကတော့ကြားလေတရားမကြိုက်ဘူးပြည့်ရတော့လိုက်ရင်ဘလောက်ကြာသွားမယ်နေတော့လိုက်ဘလောက်ကြာသွားမယ်သူတင်တာသူကြားတယ်လောမရှိတရားမကြိုက်ဘူးမှာဘယ်ဟာကကြီးကျူးကြီးကျူးကြာစရာတော့ဓာတ်တွေအများကြီးရှိတယ်သူတင်တာလူကြားတယ်ရှိအရွယ်ကြီးတွေလုံးကျွန်တော်ကပြစနာမကုန်တော့တယ်ဆိုတော့တော့ကျွန်တော်ရှိစပါရင်နဲ့လာအဲရောက်လာတယ်လာတယ်အဲအလုပ်လုပ်တဲ့ယောဂရီနဲ့လာတယ်ကြောက်ကပျက်စီးသွားတဲ့လူတွေနဲ့လာတယ်နောက်ပြီးတော့ကကြတော့ဆောရပြတော့တွေးမတိတ်တဲ့ယောဂရီအဲရဲ့ကြောက်ကလည်းတွေးမတိတ်ယောဂအဲ့တုံးမှုနဲ့ကျွန်တော်ရှိလာတယ်အဲ့တော့ကျွန်တော်တို့ရတော့အဲ့လိုအရွက်ကြီးတောက်တာဟိုမှာတောက်နေပြာကောင်းတယ်ပြောတဲ့ဟာမျိုးတက်နေပြာရှောင်းမှာလက်တဲ့မစမ်းပါနဲ့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့အသက်ကိုယ့်ရဲ့မျက်နှာကိုလက်တဲ့မစမ်းပါနဲ့တကယ်သူတွေတားလို့လည်းဈေးဝါးတွေနောက်တိုင်းဈေးဝါးတွေတိကျကြည့်ကြတိကျတောက်ပြီးတော့ကာကွယ်လို့ရပါလေတိကျပြုရပါလေအဲ့တော့ချင်းကြီးတို့များကိုလက်ကျပ်ပစံပါနဲ့နော်တက်ပြတယ်ဗျာထုတ်နေတယ်ကျွန်တော်ကုမ္ပဏီကနေပြီးတော့အာပိတ်ပုံကြီးကထုတ်နေတယ်ဂျာမီဆိုရှင်တဲငါတိုင်းပြီးဟာပြီးဘာမှသူတွေတားလို့တာမရှိဘူးဘာမှသူတွေတားလို့တာကြီးကျိုးတာတိကျပြုမယ် HP1 ချင်းကြီးတို့ကလည်းတွေ့နေမှရှိတယ်သူကြောက်တယ်တိကျလည်းပြောချလိုက်တာနဲ့ကျွန်တော်ကနော်တက္ကရာရောက်39ရာခိုင်နှုန်းကပဲပြီးလို့ရတယ်။ကျွန်တော်ဒီထက်တော့43ရာခိုင်နှုန်းကပဲပြီးလို့ရတယ်။နော်အသက်ပြည့်စုံမှု27ရာခိုင်နှုန်းကပဲပြီးလို့ရတယ်။နော်ကျွန်တော်နှလုံးရောဂါ14ရာခိုင်နှုန်းကပဲပြီးလို့ရတယ်။နော်ဥနောက်ဒီထက်တော့12ရာခိုင်နှုန်းကပဲ။ဒါ1ရာခိုင်နှုန်းချလိုက်တာလေ
အင်ဂျင်ရီဝမ်းချီဆိုတာကျွန်တော်ကမနေ့ကလာတော့ဖောက်လိုက်တာကတွေးထဲမှာတစ်ပိုင်းကြီးတယ်တွေးအင်ဂျင်နဲ့တွေးခဲလို့ရှိတယ်ကျွန်တော်ဖောက်လိုက်တာကွန်ပျူတာဆိုတော့တွေးအင်ဂျင်မှာရှိတာပေါ့အဲ့ဒါတိတ်ပြီးတော့ပြောင်းလဲနေတယ်70%လောက်ပြူဘူးကျွန်တော်အိမ်မှာဖောက်လိုက်တဲ့ဆရာတရားနဲ့30ချားကြီးကျွန်တော်လမ်းကြောက်ကြည့်လာတဲ့ဆရာဒီမှာကျမစားသေးလို့ကျွန်တော်စောင့်နေတယ်ဆရာတောက်ဖောက်ကြည့်လိုက်ဆရာတရားနဲ့တရားပဲရှိဘူးဆိုတော့အိမ်မှာဖောက်လိုက်တဲ့ဆရာဒီမှာကျပြအဲ့လိုပြောင်းလဲနေတယ်မပြောင်းလဲမဲ့၃နာရီကောင်းလျှောက်ရှိနေတာတော့တွေးနီးမှုထဲမှာရှိတဲ့တွေးခဲထဲမှာရှိတဲ့သူ့ချူကပို့ပြီးတော့တိကျအဲ့တော့၃နာတကာ၄နာတကာကျွန်တော်စုပ်ဖို့ဘူးလေအဲ့ဒါခုနှစ်ရာခိုင်နှုန်းမှာရှိရကြီးချူရှိတဲ့သူခုနှစ်ရာခိုင်နှုန်းမှာထင်ရှားရင်ဆရာမျက်စိကြောက်တာနှလုံးလေးဖြတ်တာခြင်းတော်လာအဲ့တော့ကြီးချူသူ့ချူကောင်းမကောင်းကိုကျွန်တော်ဘူးဖြစ်ပေါ်ကလာမှာဒီမှာလည်းဟုတ်ဟောက်လို့ရတယ်လို့ပြောပါရစေကြပါလားအဲ့ HP ကမှဆိုတော့တွေးခဲထဲမှာရှိတဲ့ဒီတူတာတော့မကောင်းဗီဒီယိုရှိတဲ့လူကြီးခုနှစ်ရာခိုင်နှုန်းမှာထားရခုနှစ်ရာခိုင်နှုန်းအောက်မှာထားတွေးကြလုံးဝမရှိတဲ့လူကြီး 5.5 အောက်မှာရှိရတယ်ဒီကြလုံးဝမရှိဘူးလို့ပြောကြည့်ရင် 5.5 အောက်မှာရှိမှာဒါဒီကြလုံးဝမရှိဘူးလို့ပြောစီတယ်နော်အဲ့တော့ကျွန်တော်တို့ဒီကြမှတ်မှတ်ကြည့်ကြပြုလို့ပါတယ် C-Firm Caring for Wellbeing